ကဲအားလုံးပဲမင်္ဂလာပါဗျာအားလုံးပဲမင်္ဂလာပါမင်္ဂလာမောင်လေးတဲ့မင်္ဂလာပါဗျာကိုလေးမင်္ဂလာပါတဲ့မင်္ဂလာပါကဲဝင်လာပြီဆိုရနဲ့ဖြူဖြူတန့်နဲ့ကလားတဲ့စားပြန်ပြီကလားကလားလာပြန်ပြီလားလို့ကလားတွေတရုတ်တွေဘာတွေပြောနေရလဲဒုက္ခပဲကျင်းတော့တမျိုးကဲဝင်လာမယ်မျိုးတွေမင်္ဂလာပါထောင်ပေါက်ပါတယ်ကိုလင်းရေတဲ့ဟုတ်ကဲ့ပါကဲဝင်လာပြီဆိုတော့ပေါက်ကြီးလေးတွေမှတ်မယ်ဗျာဝင်လာမယ်မင်္ဂလာပါတဲ့ဝင်လာပါပြီရှင်းတယ်ဟုတ်ကဲ့ပါမထိုးလဲဒိုးကိုလင်းပေါက်တာပျော်တယ်တဲ့ဟုတ်ကဲ့ပါနော်ကဲဇာရုပတ်တီနှစ်ကတော့နော်ဇာရုပတ်တီနှစ်ကတော့အဆင်ပြေသွားပြီပေါ့ဗျာနော်ဗုဒ္ဓမှုကျော်ဇာရုပတ်တီနှစ်နော်ဘောစီမျိုးတွေဝင်လာပြီတဲ့ဟုတ်ကဲ့ပါမင်္ဂလာပါကိုလင်းရေးတဲ့အမြဲတမ်းအားပေးနေပါတယ်ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါဗျာเนาะမင်္ဂလာရှိတဲ့ညနေခင်းလေးကတော့ပိုင်ဆိုင်သွားပြီเนาะအားလုံးပဲမင်္ဂလာပါမင်္ဂလာပါကိုလင်းရေးတဲ့အမြဲတမ်းအားပေးနေပါတယ်တဲ့အိုက်ဆုံးခါတဲ့အမြဲတမ်းအားပေးနေပါတယ်တဲ့မထိုးလဲဟုတ်ကဲ့ကျေးဇူးပါဗျာကလားဖြစ်တော့လဲသူညီမနဲ့ပေးစားမလို့မသိပါဘူးကျွန်တော်ကလားကြီးပဲပြောနေကျွန်တော်ကလားလို့ပြောကျွန်တော်ဘာများဖြစ်သွားလို့လဲကျွန်တော်ကလားမဟုတ်ဘူးခဏခဏပြောတယ်เนาะဟိုယောက်ျားတစ်ယောက်ကမျက်လုံးမျက်ခုံးရှိတယ်နှာခမ်းမွေးပေါက်တယ်ဆိုရင်သူတို့ကဘာလဲကလားပဲเนาะအဓိကအဲ့ဒီပြဿနာစိတ်ညစ်ရတယ်သူညီမနဲ့ပေးစားမလို့ဆိုလည်းမယူပါဘူးဗျာเนาะရှင်တတ်ပါတယ်ကျွန်တော်လူရှင်တတ်တယ်လို့เนาะအဲ့လိုကောင်းနေရဲ့ဟာရင်းလည်းမပတ်တတ်ပါဘူးเนาะကိုလေးနှစ်ပတ်သေးကို9000ငွေရတယ်โอเคเนาะတချို့ကတကယ်ဗျဘာလဲကျွန်တော်ကလားပြောတရုတ်ပြောရှမ်းပြောရခိုင်ပြောမြန်မာပြောအဲ့ဒါဘာထူးဆန်းသွားလဲနော်စိတ်ညစ်ရတယ်မနာလို့စိတ်တွေကကြောက်ဖို့လည်းမဟုတ်ပါဘူးနော်အဲ့ကျွန်တော်တို့ကလားလို့ပြောတဲ့လူတရုတ်လို့ပြောတဲ့လူနော်ဘာဖြစ်တယ်ညာဖြစ်တယ်ဗလိန်းတဲ့လူကတွားကြည့်အပြင်မှာရုပ်ဆိုးပန်းဆိုးကောင်းနေနော်ရှီရတယ်နှစ်ပတ်တီကို2000မိုးရပါတယ်နော်โอเคကျွန်တော်ညနေက1000မိုးရပါတယ်နော်1000မိုးပတ်တီနဲ့နော်ပတ်တီကိုပဲပတ်ပါတယ်နော်ကျွန်တော်တင်ခွက်ကတော့84နဲ့85ကိုတင်ထိုးတယ်နော်ပေါက်တယ်တော်တယ်သားရေโอเคကဲနှစ်တလုံးကတော့ထွက်သွားပြီကျွန်တော်တို့ကြံပွဲမှာ9တလုံးလိုက်ရမယ်နော်လိုက်ရှင်တဲ့သူဆက်လိုက်မယ်မလိုက်ရှင်တဲ့သူနားလိုက်နော်ကျွန်တော်အခုဗုဒ္ဓမကျော်ဇာရုပတ်တီထုတ်ပေးထားတာအင်္ဂါနေ့နဲ့ထွက်တယ်ပေါ့ဗျာနော်အခုကြံပွဲမှာကြာတာပိန်းနေဖောင်းနေဆိုတော့နော်အဲ့ဒါဗုဒ္ဓံတွေတရက်ကတောက်ကြံနေတရက်က9လိုက်ခြင်းတဲ့သူတွေလိုက်မလိုက်ခြင်းဆိုလဲမလိုက်နဲ့နော်ပြောမှဆို2400လေးလုံးဝတော့ကျွန်တော်ကရွေးချယ်ပေးထားတဲ့ဩကွက်ထဲမှာပါတာပဲရှိတယ်ကိုနှစ်ချက်သေးစိမ့်မှာထွက်ထားတယ်နော်ချက်သေးစိမ့်မှာထွက်ထားတယ်လေးကို2000မိုးရတယ်ကိုလင်းရေးတဲ့โอเคကိုလင်းလာတာမနာလို့လားဖြစ်တာအဓိကမဟုတ်ဒီကကလားတို့တရုတ်တို့ပြောနေခြင်းမှာသူတို့ဒီအပြင်မှာမျက်ခုံးမရှိနှာခမ်းဝေးဆိုတာတောင်တပင်မြောက်တပင်ပါဗျာယောက်ျားတိုင်းတော့နှာခမ်းဝေးပေါက်ပါလိမ့်မယ်တောင်တပင်မြောက်တပင်ရှိတယ်ညီညာပေါက်ချင်းမရှိသူ့နေရာနဲ့သူပေါက်ချင်းမရှိတဲ့ကောင်တွေဘာဖြစ်လဲမနာလို့စိတ်ပေါ့နော်ဒုက္ခသုံးသိန်းမိုးပေါက်တယ်ကိုလင်းရေးတဲ့โอเคဝမ်းသာပါတယ်ကီးရလဲနော်ကီးရလဲလှတယ်နော်3489အပီးပဲနှစ်ခွန်ဝမ်းငိမ့်နဲ့အပီးပဲနော်9ဘိုးရပါတယ်1500ဘိုးရတယ်ကဲဝင်လာပြီဆိုတော့ပေါက်ကြီးလေးတွေမှတ်မယ်ဗျာဝင်လာပြီဆိုတော့ပေါက်ကြီးလေးတွေမှတ်မယ်ဝင်လာပြီဆိုတော့ပေါက်ကြီးလေးတွေမှတ်မယ်အဲ့ဒါမှဗုဒ္ဓဦးနေလေးအတွက်ကျွန်တော်တို့တွေသွားမယ်နော်ဒါရီ1000မိုးရပါတယ်တဲ့ဟုတ်ကဲ့ဝမ်းသာဖို့ရပါတယ်9ဘိုးရပါတယ်ဒါရီတဲ့ဟုတ်ကဲ့ဝမ်းသာပါတယ်နာမည်လေးခေါ်ပေးပါဦးအုံးနဲ့2000မိုးရပါတယ်ကိုလင်းရေစောစောခေါ်ပေးလိုက်ပါပြီနော်ကဲဝင်လာမယ်ဘေးကုန်းခန့်အလကားပေးစေတနာအားတဲ့ကျွန်တော်ပြောရချင်းနေကျွန်တော်ပေးတဲ့ကဏ္ဍတွေကိုကြိုက်ရင်ထိုးမကြိုက်ရင်မထိုးနဲ့ပေါ့ကိုယ့်ဘက်ကယူကျွန်တော်လည်းဘယ်သူမှကျွန်တော်ပေါက်ပေးဘယ်လောက်ပေးပါလဲပေးတဲ့တောင်းတဲ့ကောင်မဟုတ်နော်ကြိုက်ရင်သုံးမယ်မကြိုက်ရင်မ
မထိုးနဲ့ဘေကုံကအလကားပေးတဲ့စေတနာလေဟုတ်ကဲ့နော်350ဘူးရတယ်9000ဘူးရတယ်โอเคကဲဝင်လာမယ်လက်မမနေရသေးလက်မလေးနေထားမယ်ဗုဒ္ဓဟူးနေလေးတော့သွားမယ်နော်ဗုဒ္ဓဟူးနေလေးတော့သွားမယ်နော်2000မိုးရပါတယ်တဲ့9000မိုးရပါတယ်မကွေးမှာမိုးတွေရွာနေတယ်တနေခင်းလုံးလဲဒီမှာမိုးတွေရွာပါတယ်ခင်ဗျာနော်9000မိုးရတယ်2000မိုးရတယ်အများနဲ့အားပေးလျက်ပါတဲ့9000မိုးရတယ်မတ်သူပါလေနော်မင်္ဂလာပါတဲ့ပေါက်ပါတယ်โอเคဝင်လာပြီဆိုတော့ပေါက်ကြီးလေးမှန်ဝင်လာမယ်နော်ဇာရိုးပတ်တီဒါကျွန်တော်တို့ဗုဒ္ဓဟူးမကျော်ဇာရိုးပတ်တီနော်နှစ်ကတော့ထွက်သွားပြီနော်နောက်ထပ်အင်္ဂါဗုဒ္ဓဟူးကြာတာပရိဆိုတော့ဗုဒ္ဓဟူးနေ့ကြာတာပရိမြတ်ပိုက်တယ်ဆိုတော့မနက်ဖြန်ဗုဒ္ဓဟူးနေ့ရဲ့တောက်ကြနေ့ရဲ့မွေးခြင်းတဲ့သူတွေနော်ဗုဒ္ဓဟူးနေ့တောက်ကြနေ့ရဲ့လူတွေ9တလုံးရှိသေးရဲ့နော်ကိုကြရင်တော့ဆော့ပါမကြရင်တော့မဆော့နဲ့နော်စေတနာကောင်းလူကြောဟုတ်ကဲ့ပါဆရာကြီးတဲ့ဘာပရိတ်ရှိလဲဟုတ်ကဲ့ပရိတ်ကတော့ကျွန်တော်မထွက်သေးဘူးဗျတွက်လို့မရသေးဘူးဘာကြောင့်လဲဆိုတော့ကြာသပတေးနေ့ဖောင်းရတည်းရခံနေရတဲ့အတွက်ကျွန်တော်ပရိတ်တွက်ဖို့ကကျွန်တော်တော်တော်ချိန်နေရတယ်နော်တကယ်လို့ရခဲ့မယ်ဆိုရင်တော့တောက်ကြတနင်္လာအင်္ဂါ3ရက်စာအတွက်ပဲရလိမ့်မယ်တောက်ကြနေ1ရက်စာရဲ့တနင်္လာအင်္ဂါရဲ့3ရက်စာပဲရလိမ့်မယ်နော်ဒါပေမဲ့ဗုဒ္ဓဟူးနေ့တရက်ထွက်ပြီးလောက်မှရလိမ့်မယ်နော်ဘာကြောင့်လဲဆိုတော့တွက်လို့မရသေးဘူးဗျစိုက်ကနော်စေတနာကောင်းကောင်းမကိုလင်းရေးတဲ့ထောင်မိုးရပါတယ်တဲ့ဒေါ်ဆန်းဆန်းအေးနာမည်ခေါ်ပေးလိုက်ပါပြီမင်္ဂလာပါမောင်လေးရေးတဲ့မင်္ဂလာပါဗျကဲဝင်လာမယ်ရတာနဲ့ပေးပါမယ်စိတ်ချနေပါပရိသမားတွေနော်400ဘူးရတယ်ဝမ်းသာပါတယ်ကဲဝင်လာမယ်လက်မနေရသေးရင်လက်မလေးနှိပ်ထားမယ်ဝင်လာမယ်လက်မနေရသေးရင်လက်မလေးနှိပ်ထားမယ်ရှယ်တဲ့လူကဒီဗီဒီယိုလေးကို share လို့ရနေမှာ share ပေးပါမျှဝေလို့ရနေမျှဝေပေးကြပါကိုလုံးချစ်တဲ့ကိုလုံးအားပေးရဆိုရင်လက်မလေးတယောက်တစ်ချက်စီနှိပ်ပေးထားမယ်တောင်းထောင်ကားဖို့ရပါတယ်တဲ့ okay ချက်ကနန်းလေးတီးပြရစီတဲ့20 30တဲ့ဆက်မွေးရမှာလားကိုလင်းဟုတ်ကဲ့20 30ဆက်မွေးပြီပါเนาะကျွန်တော်လည်းမွေးပါတယ်20 30ထိုးပါတယ်ကျွန်တော်ဒီလေး9000မွေးရတယ် okay နှစ်3ခွန်ရှိအခွေတွေပါကိုလည်းဒါဆက်လုပ်ရမှာပဲเนาะကြိုက်နေတဲ့အခွေသမားတွေဆက်လုပ်လို့ရတယ်เนาะမကြိုက်ရင်မလုပ်နဲ့ကိုကြိုက်တာကိုလုပ်ပေးတရားရှိတာပေးမှာပဲကြိုက်တဲ့ဟာကိုသုံးပါမကြိုက်တဲ့ဟာကိုမသုံးနဲ့ကိုလင်းထမင်းစားပြီလားမစားသေးပါဘူးစိတ်ကောင်းရှိတဲ့ကိုလင်းလက်မပေးကလောမရွာတယ်နဲတယ်တနေ့ကင်းလုံးရွာတယ်ခုနမှတိတ်သွားတယ်နော်ထောင်ကားဘူးရတယ်တဲ့ကိုလင်းနာမည်ခေါ်ပေးပါအောင်မလေးကခေါ်ပေးလိုက်ပါပြီညနေကတိုင်စားချတာနော်ကိုကတော့ရွေးပေးတဲ့ဩကွက်တော့ပါရမှန်းတယ်နှစ်ချက်သေးစေးမှာဒါလုံးဝ4နှစ်နဲ့4 9နဲ့လားမသိဘူးထွက်ထားတယ်နော်ပါဝါနှစ်ခတ်ထွက်ထားတယ်နှစ်ပတ်ဒီအောင်ကိုလင်းရေးတယ်ဟုတ်ကဲ့ပါကျေးဇူးရှင်လေးတဲ့ကျွန်တော်နေကြပြောတယ်လေနှစ်ကိုတော့ကြိုက်လားဆိုတော့နှစ်ခွန်ဝမ်းချင်းလည်းဖြစ်တယ်နှစ်ကတော့ဒါကျွန်တော်ဗုဒ္ဓမကျော်စာတို့ပတ်တိပေးထားတယ်လို့ပြောပြတာပါနော်ကိုလင်း1000မိုးရပါတယ်ဟုတ်ကဲ့ပါနှစ်3ဆိုရင်ပေါက်မယ်စီရတဲ့စားပြန်ပြီကျွန်တော်ရေးပေးထားတာနှစ်3နှစ်4နှစ်8နှစ်9နော်နှစ်ခွန်ဝမ်းချင်းကို3 4 8 9နဲ့ကပ်ပေးထားတာပါ9000ကဖို့ရပါတယ်တခါကြီးတဲ့လမ်းခင်းဖို့ရလိုက်တယ်တခါကြီးလည်းတာတို့ခေါ်နိုင်ပါသေးကျမ်းပါပါသေးတခါကြီးတခါလင်းရေးတဲ့ဟုတ်ကဲ့ပါတာတို့ပါဦးစင်နော်အခုလိုကျွန်တော်ကနန်းလေးနဲ့ပေါ့နော်ဦးစင်လဲ9000ကဖို့ရတာဖြစ်တဲ့အတွက်လမ်းခင်းနိုင်တဲ့အတွက်ကျွန်တော်ထပ်ထူထပ်များကြီးညူဘလို့လဲဝမ်းသာပါတယ်နော်ဝမ်းသာပါတယ်ဟုတ်ကဲ့ပါကဝင်လာမယ်မျိုးတွေမင်္ဂလာပါသားဟုတ်ကဲ့ပါပေါက်ချင်ပါတယ်မထိုးဘူးတဲ့ကြည်ကောင်းလို့အားပေးတယ်ဟုတ်ကဲ့ကျေးဇူးပါကိုလေးမနှက်ဖန်အပူးလာနိုင်ရကျွန်တော်ပြောပြီးသားအပူးကိုကျွန်တော်တောက်ကြနေထိုးမှာနော်အပူးကိုတောက်ကြနေမှာထိုးမှာနော်2005ဘူးရပါတယ်ကိုလင်းရေးတဲ့အောင်မြင်ပါစေဟုတ်ကဲ့ပါနော်ကဲဇာရုပတ်ဒီနှစ်ကတော့ထွက်သွားပြီဗုဒ္ဓဦးမကျော်နော်ကဲဝင်လာမယ်ကျွန်တော်ရဲ့ဘောစီမိတ်ဆွေတွေဝင်လာမယ်ညဘက်တွေ line မကောင်းဘူးညာနော်
မေက3000မှုရတယ်တဲ့နှစ်3ဆိုရင်900မှုရပို့ရမှာတာကြီးတဲ့ဘယ်လိုပြောနှစ်3သူကပို့ကြိုက်နေကြတယ်တောင်းင်းကြီးကနေအားပေးနေပါတယ်ဟုတ်ကဲ့ပါမင်္ဂလာပါကိုလင်းရေးတဲ့မင်္ဂလာပါဘရိုတဲ့ကျေးဇူးပြာဟုတ်ကဲ့ပါနာမည်တုတ်ကြီးတယ်ဟုတ်ကဲ့ပါကဲဝင်လာမယ်ကျေးဇူးကြီးမားပါတယ်ဗျာဟာတဲ့ဘယ်လိုပြောကျေးဇူးကကြီးမားပြန်ပြီလဲဖုန်းမေအမြဲတမ်းအားပေးနေပါတယ်တဲ့ဟုတ်ကဲ့ပါမေလေးကဲဝင်လာမယ်လက်မလေးမနေရသေးလက်မလေးနှိပ်ထားမယ်ဗရိတ်ပေးပါအောင်ဗရိတ်ရတာနဲ့ကျွန်တော်ပေးပါမယ်စိတ်ချနေနော်ဗရိတ်မရသေးလို့ပါကျွန်တော်ကျွန်တော်ချဲကနေလမ်းမေးလိုက်ပါဦးချဲကနေလမ်းမေးလိုက်အောင်နော်ချဲကနေနောက်မှချဲထွက်မှာဘယ်မှာ sorry မင်းမချဲထွက်မှာမဟုတ်ကြာလာပြီးနေချဲထွက်မှာဗောနော်လုံးဒီပိတ်ရက်ကိုချဲထွက်မှာတိုင်းအားပေးနေပါတယ်တဲ့အများပေါက်လို့စိတ်ချမ်းသာတယ်ဟုတ်ကဲ့ပါကိုလူကျော်တဲ့ဝါဝါနုဟုတ်ကဲ့ကျေးဇူးပါဟယ်လိုအနေနေကောင်းပြီလားနေရပြင်းနေအနေဟုတ်ကဲ့အနေချက်ကနေရသေးလားတော့တရက်နေမှထွက်မှာမလားဟုတ်ပါတယ်ဟုတ်ကဲ့ဒါမနေ့ကျရင်ဆက်လိုက်မယ်နော်ဟုတ်ကဲ့နီဟုတ်မာကျွန်တော်လူတွေကတောင်းနေလို့ခေါ်ချဲကြတော့နားမလဲဘူးလေအားကြောင့်ဟုတ်ကဲ့ဟုတ်မနေ့ကျမှရမယ်တဲ့အဲ့ဒါကိုလင်းရဲတဲ့မထိုးလိုက်ရဘူးတဲ့ဒိုင်ကပိတ်လို့လေတဲ့နှစ်ရက်နေ့မှချက်ထွက်မှာတဲ့မသိဘူးဘယ်နေ့ထွက်တယ်မနေ့ဖန်တော့ရမယ်ပြောတာเนาะကျွန်တော်မနေ့ဖန်ရရတယ်ပေးပြပါမယ်သတိတွေကြာသပတေးနေ့ပိတ်တယ်တဲ့နှစ်ရက်နေ့မှထွက်မှာဟုတ်ကဲ့ပါနော်ကဲဝင်လာမယ်ကိုလေးတွဲလေးတော့မမေ့နဲ့အောင်နော်ဒါကတော့ကိုလေးတွဲတော့ကိုလင်းစူးစမ်းပေးထားတာလေနော်ကြာရင်တော့ကန်ဆန်းကြည့်ပေါ့ဗျာနော်ကိုလေးအတွဲကဲဝင်လာမယ်ကိုလင်းတက်လာနိုင်လားပြောပြပါကိုလင်းပိန်သွားတယ်ဟုတ်တယ်နော်ကျမကြီးမကောင်းဘူးဗျာနော်အခုမှနည်းနည်းသမင်းတစ်ပိုင်းဒီနေခင်းမှာပြန်စားနိုင်တာဟုတ်ကဲ့ပါပီပီတဲ့အကောင့်နာမည်ပီပီတဲ့2ယောက်ရပါတယ်တဲ့ဝမ်းသာပါတယ်ကဲဝင်လာမယ်ဘယ်တွေရောက်ကုန်လဲကျွန်တော်ရဲ့ဘောစီမိတ်ဆွေတွေအားလုံးပဲဘယ်တွေရောက်ကုန်လဲကျွန်တော်ရဲ့ဘောစီမိတ်ဆွေတွေအားလုံးပဲဘယ်တွေရောက်ကုန်လဲမင်္ဂလာပါဆရာတဲ့မင်္ဂလာပါဗျာကဲဝင်လာပြီဆိုတော့ねလက်မလေးမနေရသေးရင်လက်မလေးနှိပ်ထားမယ်လက်မနှိပ်ပြီးသားကိုဒီမတွေကလည်းဒီဗီဒီယိုလေးကို 2D နဲ့ပတ်သက်တဲ့နေရာမှာ share လို့ရတာမှာ share ပေးပါမျှဝေလို့ရတယ်မျှဝေပေးကြပါကိုလုံးချစ်တယ်ကိုလုံးအားပေးတယ်ဆိုရင်လက်မလေးနှိပ်ထားမယ်နော်ကဲငါစားတယ်ကွာကဲဝင်လာမယ်မျိုးတွေဝင်လာမယ်ဘယ်တွေရောက်ကုန်လဲကျွန်တော်ဘောစီမိတ်ဆွေတွေနော်ကျွန်တော်အခု live လွှင့်ပြီးသွားလို့ရှိရင်လေကျွန်တော် YouTube link လေးတစ်ခုချပေးထားတယ်เนาะ account link လေး comment ထဲမှာဝင်ကြည့်တွေ့လိမ့်မယ်เนาะတူရီလင်းဦးဆိုတဲ့ account လေးအဲ့ဒါကျွန်တော်အခုအသင်းဖွင့်တဲ့ account မှာเนาะတူရီလင်းဦးဆိုတဲ့ account လေးအဲ့ဒါလေးကိုလည်း subscribe လေးနှိပ်ပေးထားကြပါအောင်ကျွန်တော် live လွှင့်ပြီးသွားလို့ရှိရင်ကျွန်တော်เนาะကျွန်တော်အဲ့ဒီအဖြူပုံလေးနဲ့တင်ထားတဲ့ profile လေးอ่ะเนาะအဲ့ဒီအဖြူပုံလေးနဲ့ဖျားမှရိုက်ထားတဲ့ပုံလေးတင်ထားတဲ့ပုံနဲ့เนาะအဲ့ဒါလေးကိုဒါကျွန်တော် YouTube account ကို channel လေးကို subscribe မနေရသေးတဲ့သူနှိပ်ပေးပါကျွန်တော်အခု live လွှင့်ပြီးသွားရင်လည်း comment ထဲမှာကျွန်တော်ပင်ထောက်ပေးထားတယ်เนาะ comment ထဲဝင်ကြည့်အဲ့အပြောင်လေးတွေဝင်လိုက်တာကျွန်တော် account ထဲဝင်သွားလိမ့်မယ်အဲ့ဒါလေးတွေကိုလည်းနှိပ်ပေးထားကြပါဦးเนาะဒီမှာကျွန်တော် account သက်ကလေး2D လင်းဦးဆိုတဲ့ account เนาะကျွန်တော်ဒီ video လေးတော့ကျွန်တော်တင်ထားတယ်เนาะကျွန်တော် video လေးတော့တင်ထား subscriber အခုမှဘယ်လောက်1036ယောက်ပဲရှိသေးတယ်เนาะအဲ့ဒါလေးကိုကျွန်တော်ချစ်တဲ့မိတ်ဆွေတွေအားလုံးပဲ subscribe လေးနှိပ်ပေးထားပါဦးเนาะကျွန်တော်ဒီ video လေးတင်ပေးထားတယ်เนาะကျွန်တော်ပုံလေးကျွန်တော်ဗီဒီယိုလေးတော့တင်ထားပါတယ်အဲဒီအကောင့်လေးကိုကျွန်တော်အခု live လွှင့်ပြီး comment ထဲမှာပင်ထောက်ပေးမယ်เนาะ comment ထဲမှာဝင်ကြည့်ပါကျွန်တော်အကောင့်ဒီကောင့်နေတဲ့စာရေးပြီးတင်ထားတယ်เนาะကိုလင်းအကောင့်တက်ကလေးဝင်ပြီးတော့ subscribe လေးနှိပ်ပေးထားပါအောင်ဆိုတဲ့ဒီเนาะအကောင့်ထဲမှာဒီဗီဒီယိုလေးတစ်ခုရှိရเนาะအဲ့ဒါလေးကို subscribe လေးနှိပ်ပေးထားကြပါဦးလို့เนาะအမွေးခံပြီးတဲ့900ပေါ့ okay
သူတို့ပေးအောင်လေတဲ့ချက်မောင်လေဟုတ်ကဲ့ပေးပါမယ်ဒါရေးတဲ့မျက်နှာလေးကျသွားတယ်ကျမကြီးဆိုင်အောင်နော်ဟုတ်ကဲ့ပါနည်းနည်းဝစ်ချလိုက်တယ်ပေါ့ဗျာနော်ခုရှိပါတယ်နေမကောင်းလို့ခုမှတွေ့ရတယ်တို့မောင်လေးကသပင်ညှက်ထားတာပေါ့ဟာသပင်တော့ညှက်လိုက်တယ်အရန်ပူတာနဲ့ပတ်ညှက်ထားတယ်နော်အားပေးလဲပါကိုနေရေးတယ်ဟုတ်ကဲ့ပါကိုလင်းရေးတဲ့မြန်မာများပြီးချစ်နေပြီဘယ်လိုလုပ်ရမလဲတဲ့ရှင်ထဲမှာတိမ့်ထားလိုက်ပေါ့ဗျာဒုက္ခိရနော်ရန်မြန်မာများပြီးချစ်ရင်ရှင်ထဲမှာတိမ့်ထားလိုက်ပါညီလေးမနှက်ပိတ်လားမနှက်ဖန်မပိတ်ပါဘူးကြာတာပင်းလေးမှာပိတ်တယ်နော်ကြာတာပင်းလေးတရက်ပိတ်တယ်တောက်ကြနေပြန်ဖွင့်မယ်ဒီလုံးတွေဘာတိုင်ဆောင်နေလဲမသိနော်နောက်ပိုင်းရက်တွေကတော့ဖောင်းရက်ပိတ်ရက်မရှိတော့ဘူးနော်ကျွန်တော်ဒီမိုးရင်းဘက်ကိုကျွန်တော်တမုံလုံးဝဖောင်းရက်ပိတ်ရက်မရှိဆောက်ရမယ်မိုးရင်းဟိုကြကန်နေလောက်ဆိုနော်နောက်တစ်ဖက်ဖောင်းပြီးသွားရင်တော့တောက်လျှောက်ဖောင်းရက်ပိတ်ရက်မရှိတော့နော်ပေါက်ပါတယ်ကိုရေးတဲ့ကျေးဇူးတင်ပါတယ်လက်မလည်းနှိပ်ထားတယ်အသေးလည်းပေးထားတယ်ကျေးဇူးပါဗျာဟုတ်ကဲ့ပါကဲဝင်လာမယ့်မျိုးတွေချစ်လို့အားပေးပါတယ်ဟုတ်ကဲ့ပါအရင်ချစ်တယ်ကြိုက်တယ်ပြောမနေနဲ့နော်အမမနာလို့တဲ့တရောင်းသားတချို့ပေါ့တရောင်းသားဆိုတာရုပ်ဆိုးပန်းဆိုးနော်လူရမဝင်တဲ့ကောင်တွေကမနာလို့ဖြစ်တယ်နော်အလုပ်သမားနေဟုတ်ကဲ့ပါနန္ဒလေးကပါတယ်ဟုတ်ကဲ့ပါလက်မလေးနှိပ်ထားပါတယ်လက်မများတွေပေးထားပါတယ်โอเคကဲဝင်လာမယ်မနက်ဖြန်ဗုဒ္ဓဦးနေ့လေးအတွက်ကျွန်တော်တို့တွေဒါဒီညနေရတော့ကျွန်တော်တို့ဒီတိုင်းမှာငွေထုတ်သွားပြီနော်ဇာရုပတိနှစ်တစ်လုံးနဲ့နော်ဝမ်းချင်းကလည်းနှစ်ခွန်ဝမ်းချင်း3သီးစားပေါ့ဗျာနော်ဇာရုပတိကလည်းနှစ်ပေးထားပါတယ်နောက်ပြီးတော့နှစ်ခွန်ဝမ်းချင်းနဲ့တင်ခွက်ကမွေးခွက်ကမွေးခွက်တော်ဖြစ်တော့အောခွက်ကလည်းနှစ်လေးနဲ့နော်နှစ်လေးနဲ့တဲ့3သီးစားပေါ့ဗျာ3သီးစားကျွန်တော်တို့ဒီညနေတိုင်းမှာငွေထုတ်သွားတယ်ပေါ့နော်မနက်ဖြန်ကိုလည်းနော်မနက်ဖြန်ကိုတော့ဒါကျွန်တော်တို့တွေမနက်ဖြန်တော့ကျွန်တော်တို့တွေဝတ်ထထောက်ကြမှာပေါ့ဗျာနော်မနက်ဖြန်ကျွန်တော်မာစတာကီပြောမယ်မာစတာကီပြောမယ်နော်မာစတာကီပြောမယ်မာစတာကီပြောမယ်မာစတာကီမာစတာကီကမနက်က9နဲ့3ညမနက်က3ည8ဆိုပြီးထွက်တယ်နော်အဲ့ဒါမာစတာကီက3လုံးနဲ့ပေါ့ဗျာညနေကပေါက်တယ်ငါပေါ့โอเคငါပတ်တီကိုအော်ထားတဲ့ငါပတ်တီကိုထပ်ထိုးအောင်မလားကြိုင်းနေတဲ့ထပ်ပြီးပတ်တီပတ်လို့ရပါတယ်နော်ဒါကကျွန်တော်တနေ့ကအင်္ဂါဗုဒ္ဓဦးမကျော်နှစ်တစ်လုံးထုတ်ပေးထားတယ်ဒါအခုအင်္ဂါနေ့ထွက်တယ်ငါးတစ်လုံးကကြတော့အင်္ဂါဗုဒ္ဓဦးကြာတာပရိနေပိတ်တယ်ဆိုတော့တောက်ကြပါတော့ကျန်အခု2ရက်မှာပေါ့ဗျာဗုဒ္ဓဦးရဲ့တောက်ကြရင်2ရက်စာမှာငါးတစ်လုံးကလည်းလိုက်ချင်တဲ့သူလိုက်ပါနော်ကဲဝင်လာမယ်ကျွန်တော်ရဲ့ဘောစီမိတ်ဆွေတွေအားလုံးပဲဝင်လာမယ်ဒါရေးတဲ့1000မိုးတဲ့ဝမ်းသာပါတယ်ဘလောက်ဖို့ပဲရလိုက်ဝမ်းသာတယ်နော်ကဲဝင်လာမယ်ကျွန်တော်ရဲ့ဘောစီမိတ်ဆွေတွေအားလုံးပဲဝင်လာမယ်အပေးနေတဲ့ဘရာသာကြီးတဲ့ဒီထက်မကအောင်မြင်ပါစေဟုတ်ကဲ့ဖေးတဲ့စုနဲ့ပြေးပါသေးဗျာကိုလင်းကစောက်ချောကြီးတဲ့ဟာကိုလင်းနဲ့အမကြိုက်ထိုကပါတဲ့တကွက်လောက်ပေးပါလားဟုတ်ကဲ့ပါကျွန်တော်စူးစမ်းပေးထားပါတယ်နော်တူတီမထိုးပေမဲ့နေညအားပေးလဲပါကိုလင်းချမ်းချင်းညီလေးချမ်းချင်းကျေးဇူးတင်ပါတယ်နော်မီးကတော့ပြန်လာပြီပေါ့ကျွန်တော်ရဲ့မီးကတော့ပြန်လာပြီပေါ့ဗျာမီးလာပြီပေါ့ခဏလေးဘာအစစ်ရှင်ပိတ်လာအောင်ကိုလေး4000ဝန်းရတယ်ဟုတ်ကဲ့ပါ1250ဝန်းရတယ်โอเคကဲဝင်လာမယ်ကျွန်တော်ရဲ့ဘောစီမိတ်ဆွေအားလုံးပဲဝင်လာမယ်ဘယ်တွေရောက်ကုန်လဲညလေးကို1000မိုးရလိုက်တယ်ကဲနော်ဗုဒ္ဓဦးတွေပေါက်မဲ့သူတွေဝင်လာမယ်ဗျာဘုလင်း8000မိုးရတယ်ဝမ်းသာပါတယ်200မိုးရတယ်ဝမ်းသာနည်းနည်းပိန်သွားတယ်နော်ဒါဟုတ်တယ်နည်းနည်းပိန်သွားပါတယ်ဒါရေဟုတ်ဗျာက
ခဲဝင်လာမယ်ကျွန်တော်ရဲ့ဘောစီမိတ်ဆွေတွေမင်္ဂလာပါတဲ့မင်္ဂလာပါဗျာမနက်ဖြန်ထပ်ပေါက်ချင်တယ်အေးမနက်ဖြန်ထပ်ပေါက်မဲ့သူတွေဝင်လာမယ်နော်မင်္ဂလာရှိတဲ့စကားပဲပြောမယ်မနက်ဖြန်ထပ်ပေါက်ချင်တဲ့သူတွေဝင်လာမယ်နော်မနက်ဖြန်ထပ်ပေါက်ချင်တဲ့သူတွေဝင်လာမယ်မနက်ဖြန်ထပ်ပေါက်ချင်တဲ့သူတွေဝင်လာမယ်လက်ပံထပ်ပေါက်ချင်တဲ့သူတွေဝင်လာမယ်မင်္ဂလာသားရေးတဲ့ဘာလဲလက်ပံထပ်ပေါက်ချင်တဲ့သူတွေဝင်လာမယ်1800ဝင်ရတယ်တဲ့ဟုတ်ကဲ့ပါညနေကမသိလိုက်ဘူးတဲ့သတိပေးပါဦးတဲ့သတိပေးပါသတိပေးပါမယ်သတိရတာနဲ့ပေးပါမယ်ကျွန်တော်အခု၄ကိုအတွက်တော့ကျွန်တော်ဟိုရက်ထရပေးထားတယ်နော်၄ကိုအတွက်တော့ကျွန်တော်ပေးထားတယ်နော်၄ကိုအတွက်တော့ကျွန်တော်ပေးထားတယ်ကိုလင်းရေမြောင်းမြကိုလင်းရေတို့ကတော့မြောင်းမြဇာတိပါဟုတ်ကဲ့ပါကျွန်တော် AI တိုင်းသားတွေမြောင်းမြဇာတိတဲ့โอเคဟာလေပြအောင်ကြည့်မှပြတာပါလေငါညာချမ်းမှာအမတို့ကိုပြန်ကြိုးစားပေးပါအောင်သားအမေတို့ကိုပြန်ကြိုးစားပေးအောင်သားဟုတ်ကဲ့ကြိုးစားပေးနေပါတယ်ကြိုးစားပေးနေပါတယ်ကျွန်တော်မောင်လင်းကြိုးစားပေးနေပါတယ်6လနေလားကိုလင်းရေးတဲ့အခုဘာကြံလဲဆိုတော့6ကြံတယ်နော်6ကြံတယ်ခွန်ကြံတယ်1ကြံတယ်1 6ခွန်1 6ခွန်1ကြံတယ်6ကြံတယ်ခွန်ကြံတယ်ဟုတ်တယ်၄လည်းကြံတယ်ဟုတ်တယ်6 1ခွန်4နော်၄တစ်လုံးလည်းကြံသေးတယ်အားရည်တဲ့နှစ်လိုပဲစူးစမ်းပေးပါဟုတ်ကဲ့ကျွန်တော်9တစ်လုံးပေးထားသေးတယ်ငါကတော့ကျွန်တော်ဒါအခုမနက်ဖြန်ဗုဒ္ဓဟူးရဲ့ဇာတာပရိပိတ်တယ်ဆိုတော့ဗုဒ္ဓဟူးရဲ့တောက်ကြတယ်နော်အမှ9တစ်လုံးသတိထားမယ်နှစ်ခွန်ချိန်မိုက်တယ်တဲ့နှစ်ခွန်ချိန်မိုက်တယ်နော်တဲ့ကိုကြီးရေရှယ်ကြီးတဲ့2000မိုးတန့်ဖြူတယ်ဟုတ်ကဲ့ပါဝမ်းသာပါတယ်ပေါက်တဲ့သူတွေအော်ဟုတ်သားပဲ၄မကြံပါဘူး16ခွန်ပဲကြံတာဟာကျွန်တော်၄ကြံတာမဟုတ်ပါ၄အညက်နေထွက်သွားတယ်လေနှလုံးကနန်းအစ်စ်နှလုံးထွက်သွားတယ်နော်ကနန်းတဲ့နှလုံးထွက်သွားတယ်1က6ကခွန်ပဲကြံတယ်နော်2ရက်ထဲနဲ့ကနန်းကိုမနေဆင်းသွားတယ်နော်2ရက်ထဲနဲ့မနက်ကနန်းမနေဆင်းသွားတယ်2ရက်ကိုကနန်းတိုင်းလာအင်္ဂါ2ရက်ကိုကနန်း9လုံးလောက်ဆင်းသွားနော်နေပြတော့ဝေးရပါတယ်ဟုတ်ကဲ့ဝမ်းသာပါတယ်ကဲဝင်လာမယ်ကျွန်တော်ရဲ့ဘောစီမိတ်ဆွေတွေအားလုံးပဲ16ခွန်ကျန်တယ်ဟုတ်တယ်2ရက်ထဲနဲ့ကိုကနန်း9လုံးဆင်းသွားရယ်နော်ကြောက်စရာကြီးနော်6ကြိုက်တာဆရာတဲ့
ကျဘလို့ပြောရမလဲ16ခွန်ကတော့ကြံနေတယ်နော်16ခွန်ကတော့ကြံနေဒါပေမဲ့ကျွန်တော်အဲ့ဒါတွေမလာခင်တည်းကကျွန်တော်ကနှစ်တလုံးပေးထားတယ်ဗုဒ္ဓဦးမကျော်နော်ဗုဒ္ဓဦးအခုမနေ့ကဗုဒ္ဓဦးနဲ့တောက်ကြတော့ကျွန်တော်9တလုံးပေးတယ်နော်အဲ့ဒါကြိုက်ရင်တော့လိုက်စော်ကြည့်မကြိုက်ရင်တော့မစောနဲ့နော်မနေ့ကဟိုတော့အဲ့ကြံကနန်း1ကဲ6ကဲခွန်ရမှာကျွန်တော်ခွန်တော်နဲ့ပူကြိုက်တယ်နော်မနေ့ကဒါကျွန်တော်ထိုးမဲ့ကနန်းလေးထဲမှာခွန်ပါတဲ့ကနန်းလေးတောင်နဲ့ကျွန်တော်ပူကြိုက်တယ်ပေါ့နော်မနေ့ကခွန်ကြိုက်တယ်ကြမကြတော့မသိဘူးမနေ့က12လိုက်10မိနစ်ကိုနော်ခွန်ကြိုက်တယ်နော်အရင်ဘက်က2 3 9ကျန်တာတဲ့နှလုံး3လုံးဆင်းသွားပြီဟုတ်တယ်အရင်ဘက်က2ကဲ3ကဲ9ကဲကျန်တာနော်3 9ထွက်တယ်အခု2ဆင်းတယ်နော်ခြားသာရင်းနေပိတ်ပါတယ်ဟုတ်တယ်3 9ရဟုတ်တယ်3 9နှလုံးကြံကနန်း2 3 9ကျန်တာရှေ့တဲ့ဘက်ကအခု3 9ဆင်းတယ်အခု2ဆင်းတယ်နော်အကုန်ဆင်းတယ်ဟုတ်တယ်ငါပြောင်းလိုက်မယ်ဟုတ်ကဲ့ပါကြိုက်ရင်လိုက်ပါမကြိုက်ရင်မလိုက်နဲ့နော်ကျွန်တော်ရိုးရှင်းတယ်ကျွန်တော်ထုတ်ပေးတဲ့ကနန်းပဲကျွန်တော်လိုက်တယ်ကျန်တဲ့ကနန်းကိုကျွန်တော်ကကောင်းတယ်မပြောဘူးမကောင်းလည်းမပြောဘူးကိုကြိုက်ရင်ကိုလို့ကဲဝင်လာမယ်မျိုးတွေမနက်ဖြန်ဟိုဒါကျွန်တော်ကတော့ဝမ်းချင်းရတော့ကျွန်တော်ကနှစ်ခွန်ဝမ်းချင်းတော့မဟုတ်ဘူးနော်ဒါပေမဲ့ကျွန်တော်ရွေးချယ်ပေးတဲ့ကနန်းလေးတွေကတော့ခွန်ပါတဲ့ကနန်းကိုကျွန်တော်ကတင်ထိုးမှာနော်ဒီလိုမျိုးပေါ့အဲ့လိုမျိုးပေါ့ဝမ်းချင်းကတော့နှစ်ခွန်ဝမ်းချင်းမဟုတ်ဘူးနော်မနက်ပိုင်းကိုခွန်ကြိုက်တယ်မနက်ကြမကြတော့မသိဘူးနော်ငါပြောင်းလိုက်မယ်ဆရာဟုတ်ကဲ့ပါမင်္ဂလာပါမင်္ဂလာပါပေါက်ချင်တဲ့ကိုလင်းရေးတယ်ဟုတ်ကဲ့ပါဒီညနေပေါအောင်လုပ်ပေးလိုက်ပြီလေဗျာနော်တကြိုးစားပေးပါဦးမကဲဝင်လာမယ်ကျွန်တော်ရဲ့ဘောစီမိတ်ဆွေပြန်လုပ်ရမယ်ကျွန်တော်သေချာအလုပ်ပြန်ယူဆိုင်လုပ်ရမယ်ဘာကြောင့်လဲဆိုတော့အခုက line ပေါ်မှာဆရာကြီးတော်တော်များနေပြီနော် line ပေါ်မှာအခုကဆရာကြီးတော်တော်များနေတယ်နော် line ပေါ်မှာဆရာကြီးတော်တော်များနေတယ်နော်ကိုရီးယားနည်းနည်းအလုပ်ကလေးသေချာ PPCC ပြန်လုပ်ပြီးတော့နော် PPCC လေးပြန်လုပ်ပြီးတော့နာမည်ပြန်ယူမှာဘယ်လိုမလွယ်ဘူးနော် PPCC လေးသေချာလေးနာမည်လေးပြန်ယူမှာနာရီကဖောက်လာပြီတဲ့နော်နာရီကဖောက်လာပြန်ပြီစောင်းဖွဲ့မဝင်လိုက်ရဘူးတဲ့ပတ်တိထွက်သွားပြီလားကျွန်တော်ဒီတစ်ပတ်ဖွဲ့ဝင်မခေါ်ဘဲနဲ့ကျွန်တော်အလကားပေးတာပါနှစ်ပတ်ရှိပြီနော်ဒီချာလေး website ပြန်လုပ်မယ်ဘာကြောင့်လဲဆိုတော့အခုကနည်းနည်းလေးကိုရီးယားရင်တော့ကတော့ YouTube မှာနံပါတ်1ပေါ့ဗျာနော်ဒုတိလောကမှာနံပါတ်1လို့ပြောလို့ရတယ်ပေါ့အဲ့လိုပြောရင်လဲဒီကောင်ကြီးကျယ်တွေပြောတယ်ဖြစ်မယ်တကယ်လဲကိုเจ้าကိုတည်ဆုံးပဲလေနော် view လက်ရှိ view အများဆုံးကောင်ဆိုတော့အခုကနည်းနည်းလေး view တွေကကိုယ့်ထက်သူများရနည်းနည်းလေးလိုက်လာကြကိုကနည်းနည်းလေးကြော့အသေးချာလက်ကို live မလွှင့်တာလည်းပါပါတယ်ကျွန်တော်နှစ်ပတ်သုံးပတ်ရှိပြီ live သေးချာမလွှင့်တာနော်သေချာဒီမိုးရင်းကိုတော့ကျွန်တော် share တာကျွန်တော်စူးစမ်းမှာဖြစ်မယ်နော်သူများထက်နံပါတ်1နေရာမှာနေတဲ့လူကအခုနံပါတ်2တွေ3တွေရောက်နေနေရအဲ့လောက်ဖြစ်နေလားမသိပါဘူးဗျကိုယ့်ဘာကိုပြန်စူးစမ်းရမယ်နော်6ကဇာတို့မိုးတဲ့9000မိုးရောက်နေပြီဆရာကြီးတဲ့ဘလို့ဖြစ်တာလဲဘသူပေးတာလဲ6ကိုဆရာတွေများနေပြီကိုလင်းနဲ့ဆရာတဲ့ပြလိုက်အောင်နဲ့ဟုတ်တယ်နည်းနည်းတော့ပုံစံတော့ပြန်ပြမှရမယ်နောက်အခုက line ပေါ်မှာကျွန်တော်ပြဆရာတော်တော်များနေပြီဆရာတွေဆရာမတွေတော်တော်များနေပြီအားပဲပြောင်းလိုက်တော့မယ် live ပါကတော့ကိုလင်းမကိုလင်းမယ်တဲ့ဆရာကုန်းရမစားပါရင်ကျမ်းမာကူဆိုင်ပါဟုတ်ကဲ့ပါကဲဝင်လာမယ်ဗျာ2000လူ2000တော့ပြည့်သွားပြီ2500ပြည့်ရတယ်ပြောမယ်ဗျာနော်2500ပြည့်ရတယ်ပြောမယ်အဖွဲ့ဝင်ခေါ်มาလားကိုလင်းဟုတ်ကဲ့ကျွန်တော်အဖွဲ့ဝင်ခေါ်ဖို့တော့စူးစမ်းပေးနေပါတယ်နော်ကျွန်တော်ချိန်စရာလေးရှိလို့ပါချိန်စရာလေးဆိုတော့ကျွန်တော်အလုပ်ကလည်းအပြင်မှာအလုပ်ကလေးတွေရှိတော့အဖွဲ့ဝင်ခေါ်ရင်ဖုန်းဆိုတာကင်ရတာလေနော်အဲ့ဒါမျိုးကြတော့ကျွန်တော်
ချိန်မရှိကျွန်တော်နည်းနည်းချိန်လိုက်ပါအောင်မယ်နော်အဖွဲ့ဝင်ခေါ်ရင်ပြောပါမယ်ဟုတ်ပြီလားအဖွဲ့ဝင်ခေါ်ရင်ကျွန်တော်ပြောပါမယ်မနက်ဖြန်နေခင်းလောက်တည်းခေါ်ရင်ခေါ်မယ်နော်ဘာလို့လဲဆိုတော့ကြာသပင်းနေပိတ်တယ်ဆိုတော့လေမနက်ဖြန်နေခင်းတနာရီထိုးလောက်ကိုကျွန်တော်နောက်တစ်ပတ်စာအတွက်ကိုအဖွဲ့ဝင်ခေါ်ပေးမယ်နော်နောက်တစ်ပတ်ကတော့ကျွန်တော်ဒါဘယ်လိုစဉ်းစားထားလဲဆိုတော့အဖွဲ့ဝင်ဇာတို့ပတ်တီးပေးမယ်နော်အဖွဲ့ဝင်ဇာတို့ပတ်တီးနဲ့ဒါထုံးစံတိုင်းပုံစံပေးမယ်ကျွန်တော်ဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့ဗရိတ်တွေပါတခုတော့ကျွန်တော်စီစဉ်ပေးပါမယ်နော်အဖွဲ့ဝင်တွေကို share ငွေထုတ်လို့ရအောင်နော်စူးစမ်းပြလိုက်ပါတဲ့မမကြည့်နေတဲ့သဘောကိုကြားတာဟုတ်ကဲ့ပါစူးစမ်းမယ်မစူးစမ်းလို့မရဘူးနော်လောက်ကိုတေချာပြန်လောက်မှဖြစ်မယ်ကျွန်တော်လိုက်မလွင်တာဆို3ပတ်လောက်ဖြစ်သွားပြီနော်ကောင်းလိုက်မလွင်တာတို့ကတော့ကိုလင်းမကိုလင်းပဲတဲ့ကိုလင်းမရှိရင်အားငယ်တယ်ဟုတ်ကဲ့ပါကျေးဇူးပါမင်္ဂလာပါချစ်မောင်လေးနေရာဖို့ရပါတယ်မောင်လေးဝမ်းသာပါတယ်ဘယ်လောက်ဖို့ပဲရလိုက်ဝမ်းသာတယ်အားရနောက်ဘက်ကိုဖောင်းရရှိလားတဲ့နောက်ဘက်ကိုဖောင်းရကတော့တရက်လားမရှိရလားမသိဘူးနော်သားတဲ့အများကြီးစူးစမ်းပါသားဟုတ်ကဲ့ပါကျွန်တော်စူးစမ်းပါမှာဖုန်းနံပါတ်ပေးပါလားဟုတ်ကဲ့ပါကျွန်တော်အဖွဲ့ဝင်ခေါ်ပါကိုလင်းနဲ့ဟုတ်ကဲ့ပါမနက်ဖြန်နေခင်းတနာရီထိုးလွှင့်မဲ့လိုက်ကိုလာခဲ့ပါကျွန်တော်အဖွဲ့ဝင်ဖုန်းနံပါတ်ချပေးမယ်နော်မနက်ဖြန်နေခင်းကိုတော့ကျွန်တော်အဖွဲ့ဝင်ခေါ်နိုင်အောင်စူးစမ်းပေးမယ်ကျွန်တော်ဖုန်းနံပါတ်မသိတဲ့သူတွေမနက်ဖြန်နေခင်းတနာရီထိုးလွှင့်မဲ့လိုက်ကိုလာခဲ့ပါကျွန်တော်အဖွဲ့ဝင်ခေါ်ပေးမယ်နော်အဖွဲ့ဝင်ဝင်လို့ရတာပါဗျာမနက်ဖြန်နေခင်းကစပြီးဝင်လို့ရမယ်ပေါ့နော်ကြာသပတေးနေ့ပိတ်တဲ့ရက်တစ်ရက်လုံးဝင်လို့ရတာပေါ့နော်ဖုန်းခေါ်ရတာအဆင်ပြေအောင်ပြောတာပါကျွန်တော်အဖွဲ့ဝင်ခေါ်ရင်ဖုန်းခေါ်ရတာအဆင်ပြေလားမပြေလားသိပါတယ်နော်ခက်ဝင်လာမယ်ကျွန်တော်ရဲ့ဘောစီမိတ်ဆွေတွေနောက်ဘက်ကိုတဲ့တနင်္လာပိတ်တယ်တဲ့ကောင်းတယ်တနင်္လာနေ့ပိတ်တာကောင်းတယ်မကောင်းတာအဲ့ဂျားရဲ့ပိတ်တာမကောင်းတာနော်တနင်္လာနေ့ပိတ်တာပြဿနာမရှိဘူးအဲ့ဒီပြောမယ်ဆိုပိတ်တာအန္တရာယ်ရှိတာဘာလဲအင်္ဂါတို့ဗုဒ္ဓဟူးတို့ပိတ်အန္တရာယ်နည်းနည်းရှိတယ်နှလုံးကြီးထိုးရတာလေအစနေ့တို့နောက်ဆုံးပိတ်ရိတ်တွေကိုပိတ်ကြတွေကသိပြဿနာမရှိဘူးနော်အဲ့လိုတနင်္လာနေ့ပိတ်ရင်ပိုကြိုက်တယ်ဘာမှဖြစ်ဘူးအေးဆေးပဲနော်သူတွေမထိုးဘူးတဲ့ဒါပေမဲ့အားပေးနေပါလေဟုတ်ကဲ့ပါဟုတ်ဆရာကိုလင်းရဲ့ကူညီပါဟုတ်တယ်ကိုလင်းရေးလိုင်းမမဆရာတွေများနေတယ်ဟုတ်တယ်လိုင်းမမဆရာကြီးအရင်ထက်ကိုပိုများလာတယ်အဲ့ဒါကြောင့်ကျွန်တော်ပြောချင်တာတခုကကျွန်တော်ကိုချစ်ခင်နေသက်ပြီးအားပေးနေတဲ့ကျွန်တော်နဲ့အများနဲ့လက်တွဲလာတဲ့နှစ်ချီနေပြီဗျာလူတွေတန်းတောင်းပေါင်းသိန်းမှန်းများတန်းလောက်ကိုရှိတယ်လူ4 သန်းကျော်တယ်ကျွန်တော်ရဲ့ follower လူ4 သန်းလောက်ရှိတယ်4 သန်းလောက်ကိုဒါကျွန်တော်ကိုချစ်တဲ့သူတွေပေါ့နော် follow လုပ်ထားရတာကျွန်တော်ကိုချစ်လို့ကျွန်တော်အားပေးလို့အဲ့လူတွေအတွက်ကိုကျွန်တော်ဒီမိုးရင်းပေါ့ဒီမိုးရင်းကိုကျွန်တော် share စူးစမ်းပေးပါမယ်စိတ်ချနေဖောင်းရပိတ်ရမပါဘူးဆိုတော့ကျွန်တော်သိတယ်ဒီလာမဲ့ဘက်ကိုတနင်္လာနေ့ဖောင်းပြီးရင်နောက်ပတ်တွေနည်းနည်း2 လ 3 လလောက်ကိုဖောင်းရပိတ်ရမရှိဘူးလားလို့နော်အဲ့ဒါ share လုပ်ပေးပါမယ်စူးစမ်းပေးမယ်စိတ်ချနေနော်နော်ကဲဝင်လာမယ်မနက်ကမသိလိုက်ဘူးဆရာကြီးတဲ့ဟုတ်ကဲ့ပါချစ်ကလေးကဲလို့3000ငွေရတယ်ဟုတ်ကဲ့ဝမ်းသာပါတယ်ဝင်လာမယ်ဘာဖြစ်လဲတဲ့လိန်လဲယုံနေရှင်းလားဘာတွေလိန်ကြပြန်ပြီလဲလို့ဘာတွေဖြစ်ကြပြန်ပြီလဲထောင်တော့ဟိုရတယ်တဲ့ဟုတ်ကဲ့ဝမ်းသာပါဘယ်သူတွေကဘာတွေပြောနေပြန်ပြီလဲလို့ဘာတွေပြောလို့လဲကျွန်တော်ထဲမှာမတက်ဘူးဘာတွေဖြစ်နေကြပြန်ပြီလဲဆဲတဲ့ကောင်တွေကိုကျွန်တော်ဘန်းထားပါတယ်နော်အော်ဒီကောင်တွေ့ပြီကိုဆိုတဲ့ကောင်ဆဲနေတာဆဲပါညီလေးဆဲပါကိုဘန်းလိုက်ပြီနော်တေအောင်ရေးတော့မင်းပထွေးရဲ့ဖုန်းထဲမှာမပေါ်တော့ဘူးဟုတ်ပြီလားမင်းတို့ကတမျိုးနော်ဆဲကျင်တဲ့ကောင်တွေဒုက္ခပဲလိန်လဲယုံလို့ယုံနေထာဝရဘာဖြစ်လဲဟာရံဖြစ်မနေထားလိုက်ပါဗျာကျွန်တော်လူလိန်လို့ပြောနေဒုက္ခပဲကိုဆိုတဲ့ကောင်ဘလို့လဲကျွန်တော်ဘလို့လိုက်ပါပြီကျွန်တော်ထဲမှာမပေါ်တော့ပါဘူးနော်မသိဘူးကျွန်တော်မတွေ့ဘူးကျွန်တော်စကားပြောနေရောဒီကောင်အားချောင်းနေအောင်ကျွန်တော်မတွေ့ဘူးကျွန်တော်တရားလူရရံဖြစ်နေလွတ်ထားလိုက်ရံမဖြစ်နေအကုသို့မယူနဲ့တွေ့ရတဲ့ကျွန်တော်ဘန်းပေးမယ်ဟုတ်ပြီလားနော်ကိုလင်းနဲ့ကိုပြည့်ကိုပဲကြည့်တယ်တဲ့ဟုတ်ကဲ့ပါဒါကိုပြည့်ရတော့ဒါကျွန်တော်ညီလေးပါကျွန်တော်ညီလေးသူလည်းပြောပါတယ်ငါတို့တော်ဆဲခံရတဲ့ကိုကြီးရေတဲ့ဟုတ်တယ်ဆဲတဲ့ကောင်တွေကတော့လိုက်တိုင်းမှာရှိတယ်9000မို့ပေါက်ပါတယ်โอเคဝမ်းသာပါတယ်1500မို့ရတယ်13000မို့ရတယ်အောက်တဲ့သူတွေဝမ်းသာပါတယ်ဖုံးပြက်နေလို့ဒီနေ့မှရတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ် view ဆိုင်ကြပါကဲ2200ဖြစ်သွားပြီဗျာနောက်ထပ်လူလေး300လောက်ဝင်လာရပြီနောက်ထပ်လူလေး2500ပြည့်ရတယ်ကျွန်တော်ခဏပြောမယ်နော်မနေ့ကဗုဒ္ဓဟူးနေ့7 နာရီ10မိနစ်အတွက်လေးနော်ဆဲပါစေတဲ့သူအကုသိုလ်နဲ့သူဟုတ်တယ်အဲကြောင့်ကျွန်တော်ပြန်လဲမဆဲဘူးဆဲပရိစေလွတ်ထားလိုက်
ကျွန်တော်ထဲမှာမပေါ်တော့ဘူးအဲ့ကိုဆိုတဲ့ကောင်းပါရင်ဆဲတဲ့ကောင်းနေနော်ဘန်းလိုက်ပါပြီနော်မသိပါဘူးဗျာနင်းတော့မနာလိုစိတ်ကြီးမဟုတ်ဘူးနော်တကယ်ခက်ပြက်နေတဲ့အချိန်နော်တကယ်ကပ်ပေးတွေကတ်တွေဆေးနေတဲ့အချိန်မှာဒီလိုလူတွေကိုလိုက်ဆဲတဲ့အာကုသို့ဘေကုံခံပြီးယူတဲ့ကိုထမင်းကိုစားပြီးယူတဲ့ကောင်းနေလေးစားတယ်နော်မင်းတို့ဘဝတွေကပါလေဆဲရင်းနဲ့ဆင်းရဲနေမင်းဘဝမင်းသိမှာပါအဲ့ဆဲနေတဲ့ကောင်ကိုဘဝကိုသိတယ်နော်ဆဲခံရတဲ့ကောင်လာဆဲနေတဲ့ကောင်ရဲ့ဆဲခံရတဲ့ကောင်နဲ့ဆဲနေတဲ့ကောင်နဲ့ကိုဘဝကိုသိလိမ့်မယ်နော်ဟုတ်ပြီလားမနာလို့မဖြစ်နဲ့ကိုဘဝနဲ့ကိုနေနော်လာပြီးဖေးကိုလာပြီးတော့အုတ်နေရခေါင်းနဲ့လာတိုက်နေဟာအဲ့နေရအုတ်နေရခေါင်းနဲ့လာတိုက်နေဒုက္ခပဲနော်ကဲဝင်လာမယ်မျိုးတွေဝင်လာမယ်လေးပရိတ်ကိုပရိတ်ကလာမလာတယ်ကျွန်တော်ပရိတ်မပေးသေးဘူးဒီတစ်ပတ်နော်ပရိတ်မပေးရသေးဘူးကဲဝင်လာမယ်မျိုးတွေတဲ့ချင်းနေကောင်းလားဆရာတဲ့တဲ့ချင်းနေကောင်းလားမသိဘူးဗျာနော်ဆရာကိုလူကျော်တဲ့ပကနန်းလေးပေးတဲ့ဟာဆဲရင်းနဲ့ဆင်းရဲတယ်ဒါပဲလေဗျာစကားတွေအဲ့ဒါတွေအလကားမှမဟုတ်တာဆဲတဲ့သူတွေကတဖြည်းဖြည်းနဲ့ချက်ချင်းတော့မဖြစ်ဘူးလေဗျာနော်ချက်ချင်းတော့ဒါတွေကနော်ချက်ချင်းတော့ဘယ်လိုပြောရမလဲပရိမင်းသားကူလင်းတယ်ဟုတ်ကဲ့ပါကျွန်တော်ပရိတွေကပေးရင်ထွက်တာယူရနော်ဟိုဆဲတဲ့သူဆိုတာဘာလို့လဲဆိုတော့ဆဲလို့ဘာမှမဖြစ်တော့ဘူးကျွန်တော်ပြောတာလေကျွန်တော်မုန်းနေလားမုန်းမကြည့်ဘူးကွာဒီကောင်ပြီးပြီလေလာဆဲတော့ဘာဖြစ်လဲဒီကောင်အတွက် view တယောက်တိုးသွားတယ်နော်ဒုက္ခပဲမင်းတို့ခမရလဲဟောင်းနေတာ view မဆိုင်နေကြီးလေ view မဆိုင်ပါဘူးဗျာကျွန်တော် view မဆိုင်ပါဘူးခဲဝင်လာမယ်2400ဖြစ်သွားပြီနောက်ထပ်လူလေး100လောက်ဝင်လာရပြီနော်2400ဖြစ်သွားပြီနောက်ထပ်လူလေး100လောက်ဝင်လာရပြီနော်လက်မမနေရသေးရင်လက်မလေးနှိပ်ထားမယ်နော်ဗုဒ္ဓဦးလေးအတွက်ကဏ္ဍလေးစမယ်နော်ကိုလင်းဘလောက်ဖိုးပေါက်လဲ1000ဝန်းရပါတယ်ကျွန်တော်ပတ်သေးကိုဘာလို့လဲဆိုတော့နှစ်ခွန်ဝမ်းချင်းနဲ့လည်းညှိနေတယ်ဒီညနေရနော်နှစ်ခွန်ဝမ်းချင်းနဲ့လည်းညှိနေတယ်စာရည်ရတယ်လုံးဝတော်တော်မိုက်လို့ဒါကျွန်တော်ဝမ်းချင်းနဲ့နော်ခီးနဲ့ကိုမိုက်တော့မသိဘူးဒါတော့ကျွန်တော်လုံနေလို့ကျွန်တော်သိတယ်နော်အဲ့လိုမျိုးဗျာဝမ်းချင်းရယ်နော်ဝမ်းချင်းရဘယ်လိုပြောရမလဲဆိုတော့အများကြီးတော့မရှင်းပြတော့ဘူးဗျာနော်လုံးဝတချို့နေရာတချို့ site ကလေးတွေကကြာလာတဲ့ quality site ကလေးတွေရှိတယ်ကြာလာတဲ့ quality site ပုံစံမျိုးလေးတွေနဲ့ဗျာဥပမာရမ်းပြောလိုက်မယ်ကီးနဲ့ဝမ်းချင်းနဲ့မတူဖြစ်နေအဲ့ဒါပေါက်ဖို့ကသေးကြတယ်နော်ကဲ1500ပြီးတော့မယ်နော်ဘာပရိပေးလဲသိရင်ပြောပါလားကျွန်တော်ပရိမပေးရသေးဘူးဒီတစ်ပတ်ကျွန်တော်ပရိမထုတ်ပေးရသေးပါဘူးကိုအေးတဲ့ခေါင်းစားမနေနဲ့အပြင်ကခွေးအောင်လာတယ်ဟုတ်ကဲ့ပါဝမ်းသာပါ bro တဲ့ဒီချက်မကပေါက်ပါစေအောင်မြင်ပါစေဟုတ်ကဲ့ပါနော်ကျွန်တော်ရှိုးတယ်လေကျွန်တော်ထုတ်ပေးတဲ့ဇာတုပတ်တီကိုကျွန်တော်ကိုယ်တိုင်ထိုးတဲ့လူဆိုတဲ့အတွက်ပေါက်ဝင်တူတူပြောတယ်မပေါက်ဝင်တော့လဲထူထူကုန်းတယ်ပေါ့ဗျာဒီလိုပါနော်ကျွန်တော်လည်းလက်တွဲနေတဲ့သူတွေကလူကြီးတော့ထက်မပြောပါဘူးဗျာနော်ကျွန်တော်အဖေဝင်ခေါ်လို့ရှိရင်ဖုန်းကမအားတာများတယ်နော်ဒါကျွန်တော်နှစ်ပတ်ရှိပြီဖုန်းဝင်မခေါ်တာတစ်ပတ်ကတော့ကျမ်းမာရေးတစ်ပတ်ကတော့ဒါခြေတစ်ပတ်အလကားလုပ်ပေးတယ်နော်ဒီတစ်ပတ်တော့ဖုန်းဝင်မနက်ဖြန်နေခင်းလောက်ကိုကျွန်တော်ခေါ်ပေးမယ်နောက်တစ်ပတ်စာတော့ကိုလေနော်မနက်ဖြန်နောက်တစ်ပတ်စာတော့ကိုကျွန်တော်မနက်ဖြန်နေခင်းအမှန်တမ်းပြောလိုက်မယ်ပတ်တီးတွေဘာတွေက line မှာပေါ်တင်ဒီလိုဖျဲပေးတာမကောင်းဘူးနော်အခုကဟော့တယ်အခုကဘာလဲကျွန်တော်ဒုတိလောကကိုသိလိုက်မယ်နာမည်ကြီးကောင်တွေရဲ့ကနန်းတွေကိုတိတ်ပြီးမကြပေးတတ်ဘူးနော်ဒါသိတဲ့လူရဲ့သိပါလိမ့်မယ်မသိတဲ့လူရဲ့မသိပါဘူးနော်နာမည်ကြီးရင်တတိထားရတယ်အခုကနော်နာမည်ကြီးတိုင်းကောင်းတာမဟုတ်ဘူးနာမည်ကြီးရင်နော်အောက်ခြေဖြတ်ကန်ခံရတယ်နော်ဒိုင်တွေကအဲ့လိုရှိတယ်မနာလို့စီများတဲ့နောက်ဆက်တာပေါ့ဒါပဲလေဗျာဒီကနော်ဒီကတော့ကနန်းချပြီးနေတဲ့ကောင်တွေကလိုက်တဲ့လူများရင်အဲ့ကနန်းကိုလုံးဝဒါအောက်အဲကြောင့်ကျွန်တော်တို့ကစဉ်းစားထားတာအပတ်တိုင်းမှာကျွန်တော်လူကြီးကန့်တတ်မယ်နော်အဖွဲ့ဝင်ခေါ်တဲ့လူကြီးကိုကန့်တတ်မယ်လူလိုက်များရင်ကျွန်တော်လဲကုံပါနော်အဲ့ကျွန်တော်ယုံကြည်ပြီးဝင်တဲ့သူတွေကုံတတ်တယ်နော်အဲ့ကြောင့်ကျွန်တော်တို့နောက်ပိုင်းသိရတဲ့ကိစ္စတွေကဒုတိလောကအခုကခရက်ကမမိုက်ဘူးဘာလို့နေမှမသိရဖြစ်တဲ့အတွက်ကျွန်တော်လူကြီးကန့်တတ်မယ်လူကြီးဆိုတာကန့်တတ်ထားအမြင်ဗျာလိုက်တဲ့လူနဲသွားတာပေါ့အရင်လို free ထုတ်ပေး
ဟောလို့ထုတ်ပေးထားရင်ဘာဖြစ်မလဲဆိုတော့လိုက်တဲ့သူအရင်များမယ်နာမည်ကြီးတဲ့စိတ်ရင်းထဲမှာကျွန်တော်လည်းပါတယ်ဒုတိလောကမှာနော်အဲ့လိုလူရဲ့ကဏ္ဍတွေကိုဒါချရင်ချပြီးရှောင်ချတယ်နောက်ကြမှာချပြီးတယ်အဲ့ဒါတွေကအဆင်မပြေဘူးလိုက်တဲ့သူတွေအတွက်နော်2000မှုရပါတယ်ညီတဲ့ဟုတ်ကဲ့ဝမ်းသာပါတယ်နော်အဲ့တော့ကြောင့်မို့ကျွန်တော်ပြောပြီးသားဒီဘက်ကိုကျွန်တော်လူကြီးကန့်တတ်မယ်နော်လူကြီးကန့်တတ်ပြီးစော့ကြည့်လိုက်ဗျာကျွန်တော်ပြောတာဟုတ်လားမဟုတ်လားအဲ့ကဏ္ဍမထွက်ရင်ပေါက်ရနော်စောစောထွက်လာစေရမယ်နော်အဲ့ဒါကြောင့်ခုကနာမည်ကြီးတိုင်းလည်းမကောင်းဘူးနော်နာမည်ကြီးရင်နာမည်ကြီးသမင်းကဆိုဖြစ်သွားတတ်တယ်ညနေကဆန်စီပေးလို့သွားနေရင်နဲ့အပြန်ထိုးလိုက်တာ250ပေါက်တဲ့သားကြီးဟုတ်ကဲ့ဝမ်းသာပါတယ်အခုလိုဆင်ပြေသွားအတွက်နော်ကဲ2000နဲ့900ပြည့်တော့မယ်နော်2400ကျော်သွားပြီနောက်ထပ်လူလေး10ခန်းလောက်ဝင်လာရပြီဗျာညဘက်လိုက်ကလည်းတိုင်ဆောင်းနေနော်ညဘက်လိုက်ကလည်းတိုင်ဆောင်းနေညဘက်လိုက်ကလည်းညဘက်လိုက်ကလွှင့်ရသိအားမရှိဘူးနော်လူတွေကသိချက်ပြောက်ငပြောက်ပြောက်ဟာလွယ်ပါပဲကိုလင်းဆိုတဲ့ကောင်တေချာလုံးကိုကနန်းတေချာမှန်အောင်လုပ်မယ်ယူဒီဆိုင်လုပ်ပြီးကနန်းတွေတောက်လျှောက်ပြန်လာပြီဆိုရင်ဒါသူတို့ပြန်ရောက်ချလာအောင်သူတို့ရဲ့ထုံးစံနော်အခုကသူတို့ကဆရာအခုလိုင်းပေါ်မှာဆရာတော်တော်များနေတယ်ဆရာတော်များနေတော့လိုင်းပေါ်မှာဆရာတော်များနေမှာထိုးတဲ့ကောင်တွေကလည်းဗျာများနေလို့အခုကနော်တေချာလေးကူးဆိုင်ပြန်လုပ်ပေးမယ်ကိုလင်း2000မို့ရပါတယ်တဲ့ညညကဝမ်းသာပါတယ်ကဲ2500ပြည့်တော့မယ်နောက်ထပ်လူလေး10ခန်းလောက်ဝင်လာရပြီဗျာနောက်ထပ်လူလေး40ကျော်လောက်ဝင်လာရပြီနော်တိုင်ဆောင်နေမှာ2500ပြည့်ဖို့တကွက်လောက်ပေးပါဦးနဲ့ချဲပေါအောင်ခေါ်တီးမလို့လေအဲ့ line ကအဲ့ဘန်းစကားကလေ line ကတော့နာမည်ကြီးရနော်ဒီကအခုလို့တလောပြက်နေတယ်ဘရိုရေးတဲ့ဟုတ်တယ်နေရာတိုင်းမှာပဲဗျာကဲစလိုက်တော့မယ်နော်စလိုက်တော့မယ်ကိုလင်းရေးတဲ့အမတထူအောင်မိမပါတဲ့တီးသေးလာတယ်ဩနာမည်တထူအောင်မိမတော့တိတယ်ခင်ဗျရုပ်တွေ့တော့မမမိလောက်တော့ဘူးလေနော်2000ဝယ်ဖို့ရပါတယ်โอเคဝမ်းသာပါတယ်တထူအောင်မိမကိုတော့တိတယ်အခုနေတွေ့တော့ကျွန်တော်လမ်းမတွေ့ရင်မှတ်မိချင်မှမှတ်မိလိမ့်မယ်ဘာလို့ဆိုတော့ကိုယ်တကယ်ကြီးကတော့ကိုမှတ်မိတော့ခွေးချီတော့မှတ်မိတယ်တထူအောင်တော့နော်တချင်အောင်နဲ့အိတ်လာတဲ့ကောင်တဘော်တာလေးတက်လာတဲ့ကောင်နော်ဘော်ဒါအတူတူတက်ပြီးဆောင်းဝဲဖြေလာတဲ့ကောင်တဘော်ဒါလေးနော်အဲ့ဒါကိုတော့မှတ်မိတယ်ဒီတထူအောင်မိမကိုတော့ကျွန်တော်နှစ်ခါလောက်ပဲမြင်ဘူးလားဆိုတော့ကျွန်တော်တကယ်ကြီးမိမကိုကျွန်တော်အခုကတော့မတွေ့ရကြာပြီဆိုတော့နော်မှတ်မိချင်မှမှတ်မိလိမ့်မယ်ပေါ့နော်အဲ့လိုပြောရင်တော့မှတ်မိပါတယ်ဗျာနော်စုံပါပေါ့အမတို့ကသားကိုပဲစောင်းကြည့်ပြီးအားပေးနေရတာပါဒါဟုတ်ကဲ့ပါကျေးဇူးပါကဲစမယ်ဗျာနော်ကျွန်တော်ဥစ္စာပထမအနေနဲ့ပြောချင်တာတစ်ခုကတော့ကျွန်တော်အခုလာမယ့်ပတ်တစ်ရက်ကတော့ဖောင်းရက်တစ်ရက်ပါနေတယ်ပြောတယ်တနင်္လာနေ့အဲ့ဒါပြီးရင်တော့ကျွန်တော်ကြည့်တာတမိုးရင်းလုံးကိုဖောင်းရက်ပိတ်ရက်မရှိဘူးနော်2လ3လနီးပါးလောက်ကိုဖောင်းရက်ပိတ်ရက်မရှိဘူး2လ3လမှာကိုလင်းဘာကောင်လဲကျွန်တော်ပြန်လုပ်ပြပေးမယ်ဟုတ်ပြီလားနော်အဲ့တော့ကြောင့်ပြောလိုက်ပြီးသားဒီကောင်ကဗဇက်ပြောလားပါလားဆိုတော့အလုံးနဲ့တက်သေးပြမယ်အဲ့ကြတော့မှကြည့်ဗျာနော်ကျွန်တော်ဒီမိုးရင်းမှာတော့ဖောင်းရက်ပိတ်ရက်မပါဘူးဆိုတော့ကျွန်တော်ဆက်ထားတယ်နော်အဲ့ကြလို့ရှိရင်ကျွန်တော်တေးချာအလုပ်ကိုလိုက်တေးချာလွှင့်မယ်ဂယုတစိုက်ကဏ္ဍတွေကိုတေးချာပြန်ရှာပြီးကျွန်တော်အလုပ်ပြန်လုပ်မယ်နော်အရင်ကိုလင်းကိုပြန်လာလုပ်ပေးမယ်ဟုတ်ပြီလားအခုကဒီရက်တရားဒီလတွေထဲမှာပေါ့နော်ကျမ်းမာရေးရတဲ့ကြောင်းကျွန်တော်အပြင်အလုပ်ကိစ္စလေးရတဲ့ကြောင်းနဲ့ကျွန်တော်အလုပ်လေးတွေနည်းနည်းလေးပြက်ကွက်တာလေးရှိတယ်ပေါ့နော်အဲဒါကြောင့်ကျွန်တော်ကိုချစ်ခင်နှစ်သက်ပြီးအားပေးနေတဲ့အမျိုးတွေကိုကျွန်တော်ပြောချင်တာကတော့ကျွန်တော်ဒီမိုးရင်း2လ3လမှာရှယ်ငွေရှာပေးမယ်နော်ကိုလင်းချောင်းတီးတဲ့လူတွေတီးပါတယ်နော်ဘလို့လောက်တက်လဲဆိုတာသိတယ်မလားနော်သိဖို့ပဲလို့ဒီလောက်ပဲပြောမယ်ကျွန်တော်ကမပြောတော့ဘူးနော်ကဲစမယ်ဗျာမနက်ဖြန်30ရက်4လ2025ဗုဒ္ဓဟူးနေ့တစ်တော့မှာအသေးတွေပေးထားပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်30ရက်4လ2025ဗုဒ္ဓဟူးနေ့12နာရီ10မိနစ်အတွက်ကိုကျွန်တော်ပြောပါတော့မယ်နော်ဗုဒ္ဓဟူးနေ့12နာရီ10မိနစ်ဗုဒ္ဓဟူးနေ့12နာရီ10မိနစ်အတွက်ကိုကျွန်တော်ပြောပါတော့မယ်တေချာလေးယူဆိုင်နားထောင်ပေးပါနော်30ရက်4လ2025ဗုဒ္ဓဟူးနေ့12နာရီ10မိနစ်အတွက်ကိုကျွန်တော်ပြောပါတော့မယ်တေချာလေးယူဆိုင်နားထောင်ပေးပါနော်ဆယ်ချေသလုံးမှန်ခဲ့ဘူးတဲ့အားပေးနေစေပါဟုတ်ကဲ့ပါ1000မို့ရပါတယ်ဟုတ်ကဲ့ဝမ်းသာတယ်ပောက်တဲ့သူကိုဝမ်းသာပါတယ်နော်ကဲ
ပြောချင်တာကနော်ပြောချင်တာကမနက်ဖြန်ကျွန်တော်ရဲ့ဝမ်းငိမ့်လေးအနေနဲ့ပြောပါဆိုရင်ကျွန်တော်ကမနက်ဖြန်ကို38ဝမ်းငိမ့်ဖြစ်ပါတယ်နော်သိပါတယ်ဒါလည်းအောင်မြင်ပါတယ်ဟုတ်ကဲ့ပါခရိုင်တိုင်းကတော့ရလေးကအမြဲတမ်းအားပေးနေပါရှင်ဟုတ်ကဲ့ကျေးဇူးပါနော်ကဲမနက်ဖြန်ဗုဒ္ဓဟူးနေ့12နာရီ10မိနစ်အတွက်ကျွန်တော်ဝမ်းငိမ့်လေးကတော့38ဝမ်းငိမ့်ဖြစ်ပါတယ်အဖွဲ့ဝင်မလို့ဖုန်းလိုင်းမရလို့မဝင်ရဘူးကျွန်တော်အဖွဲ့ရှင်းတဲ့ဘက်ကအဖွဲ့ဝင်မခေါ်ဘူးเนาะလကားလုပ်ပေးနေတာဟိုမနက်ဖြန်စပြီးနောက်တစ်ပတ်တော့ကိုကျွန်တော်အဖွဲ့ဝင်ခေါ်ပေးမယ်ဟုတ်ပြီလားเนาะ38ဝမ်းငိမ့်ဖြစ်ပါတယ်เนาะ38ဝမ်းငိမ့်ဖြစ်ပါတယ်မနက်ဖြန်ဗုဒ္ဓဟူးနေ့12နာရီ10မိနစ်အတွက်ကျွန်တော်ဝမ်းငိမ့်လေးကတော့38ဝမ်းငိမ့်ဖြစ်ပါတယ်38ဝမ်းကြီးမှာကိုလင်းကဘာကြိုက်လဲကိုလင်းကအကက်ကလေးဘာနဲ့ကပ်ပေးထားလဲဆိုတာလေးပြောပေးမယ်ပြီးရင်ကျွန်တော်ရဲ့ master key နေကုန်ကြီးပြောပေးမယ်မနက်ကဆိုရင်ဒါကျွန်တော်ပေးတာ master key နေကုန်ကြီးကျွန်တော်ညပေးတာလေ9-3ညမနက်ကရင်3-8ဆိုပြီးတော့ထွက်တယ်เนาะဒါတော့နေကုန်ကြီး master key เนาะဒါမနက်ဖြန်ကိုလည်းနေကုန် master key ပြောပေးမယ်เนาะအဲ့ဒါလေးရဲ့အရင်ပြောမယ်မနက်ဖြန်နေကုန် master key ကတော့496 key ဖြစ်ပါတယ်เนาะ master key ကတော့နေကုန်ကြီးကတော့496ပါနော်496 master key ပါနော်သူကတော့နေကုန်ပေါ့နော်ဒီနေ့ဆိုညမနက်ကိုဆင်းတယ်ပြောလို့ရနော်မနက်က3-8ဆင်းတယ်ညနေပိုင်းကို2-4ဆိုပြီးဆင်းတယ်နော် master key က3လုံးနဲ့2ကြိမ်အောင်လုပ်ပေးသွားတယ်နော်နော်38ဝမ်းငိမ့်ဖြစ်ပါတယ် master key ကတော့496နော်ကိုမှဝမ်းငိမ့်ရှိရင်496နဲ့ကတ်ထိုးကြည့်နော်ဒါကတော့နေကုန် master key နော်ကဲအဲ့ဒါပြင်ကျွန်တော်ရဲ့38ဝမ်းငိမ့်နဲ့နော်38ဝမ်းငိမ့်နဲ့ကျွန်တော်က3နဲ့ပတ်သက်တဲ့ဩကွက်ပြောမယ်8နဲ့3နဲ့ပတ်သက်တဲ့ဩကွက်ပြောမယ်8နဲ့ပတ်သက်တဲ့ဩကွက်ပြောမယ်ပြီးရင်ကျွန်တော်ကခွန်ပိုကြိုက်လို့ခွန်နဲ့ပတ်သက်တဲ့တင်ကွက်ထုတ်ထားတာလေးပြောပြမယ်เนาะဒါတော့ကလင်နာရတာခွန်နဲ့ပတ်သက်တာကြီးပဲတင်ကွက်ကเนาะအဲ့ဒါကြောင့်မလို့ကျွန်တော်3နဲ့ပတ်သက်တဲ့ဩကွက်ကလေးကိုခေါ်ပေးပါမယ်38ဝမ်းကြီးဖြစ်ပါတယ်ဝမ်းကြီးကတော့38ဝမ်းကြီးမှာကိုရီးယားနေ3နဲ့ပတ်သက်တဲ့ဩကွက်ကလေးပြောပါမယ်30 34 35 3ခေါ်ပါခင်ဗျာเนาะ3ပတ်ဒီရဲ့ဩကွက်ပါ30 34 35 3ခွန်ပါခင်ဗျာเนาะ3ပတ်ဒီရဲ့ဩကပါ30 34 35 3ခွန်ပါခင်ဗျာเนาะဒါ30ရတာကျွန်တော်ငွေကနန်း20နဲ့30ရပေးထားပြီးသားဖြစ်တဲ့အတွက်30နေရာမှာ36ထည့်ပြီပါเนาะ30နေရာမှာ36ထည့်ပြီပါเนาะ34 35 36 3ခွန်ပါဗျာเนาะ34 35 36 3ခွန်ပါเนาะ343536 3ခွန်မှာ20နဲ့30ကကျွန်တော်မွေးကနန်းပေးထားပြီးသားပါဒီတစ်ပတ်เนาะကြိုက်ရင်မွေးမကြိုက်မွေးနဲ့เนาะ343536 3ခွန်မှာเนาะ3ပတ်ဒီရဲ့ဩကွက်ကတော့343536 3ခွန်မှာเนาะ343536 3ခွန်တေချာ comment လေးမှာရေးပေးပါဦး343536 3ခွန်မှာ3ပတ်ဒီရဲ့ဩကွက်343536 3ခွန်မှာเนาะ3435 36 3ခွန်မှာနော်3435 36 3ခွန်မှာနော်လက်မမနေရသေးလက်မလေးနေထားမယ်နော်3နဲ့ပတ်သက်တဲ့ awkward ကလေးကတော့3435 36 3ခွန်မှာโอเค3435 36 3435 36 3ခွန်โอเคစောစောကြီးကျေးဇူးနော်3435 36 3ခွန်ရှင်းနဲ့ပတ်သက်တာကတော့8485နော်8485 86 89ပါခင်ဗျာနော်8485 86 89ပါခင်ဗျာနော်8485 86 89ပါခင်ဗျာ8ပတ်ဒီရဲ့ဩကပါ8485 86 89ပါနော်8485 86 89ပါ3435 36 3ခွန်8485 86 89ပါခင်ဗျာနောက်ပြီးရင်ကျွန်တော်အရေးကြီးဆုံးကလင်နာရတဲ့ခွန်နဲ့ပတ်သက်တဲ့တင်ကွက်ပြောပေးမယ်နော်အဲ့ဒါ12နာရီ10မိနစ်ကိုကျွန်တော်ခွန်ပိုကြိုက်တယ်နော်အဲ့ဒါကြောင့်မို့ခွန်နဲ့ပတ်သက်တဲ့တင်ကွက်ထုတ်ပေးထားပါတယ်နော်အဲ့ဒါဘာဖြစ်မဲ့ထင်လဲမန်းကြီးတန်းခွန်နဲ့ပတ်သက်ပြီးကိုလင်းကလင်နာရထုတ်ထားတဲ့တင်ကွက်ရှိတယ်ဘာဖြစ်မဲ့ထင်လဲမန်းကြီး3နဲ့ပတ်သက်တာပြောပြီးသွားပြီနော်3435 36 3ခွန်3နဲ့ပတ်သက်တာပြောပြီးသွားပြီနော်3435 36 3ခွန်8နဲ့ပတ်သက်တာ8485 86 89နော်8485 86 89ဟုတ်ပါတယ်ကိုစောစောကြီးနော်ကဲကျွန်တော်ကြိုက်တင်ကွက်ပြောမယ်နော်တင်ကွက်ပြောမယ်အဲ့ဒါလေးက
ခွန်နဲ့ပတ်သက်တာပါပဲတင်ကွက်ကအဲ့ဒါဘာဖြစ်မှထင်လဲနော်ကျွန်တော်ကြိုက်တင်ကွက်ပြောမယ်ခွန်နဲ့ပတ်သက်တာဘာဖြစ်မှထင်လဲမှန်းကြည့်ပါဦးနော်ခွန်နဲ့ပတ်သက်တာဘာဖြစ်မှထင်လဲမှန်းကြည့်ပါဦးခွန်3ရဲ့ခွန်5ရဲ့တဲ့တစ်လုံးတော့ပါတယ်တစ်ကွက်တော့ပါတယ်အဲ့ထဲမှာခွန်3ခွန်8တဲ့မှားတယ်ခွန်4ခွန်9တဲ့ဒီတော့နီးစပ်လာပြီနော်ကဲကျွန်တော်ကြိုက်တင်ကွက်ကခွန်နဲ့ပတ်သက်ပြီးဘာဖြစ်မှထင်လဲမနေ့က7နာရီတမိနစ်ကိုကျွန်တော်ကခွန်နဲ့ပတ်သက်ပြီးခွန်ပိုကြိုက်တယ်ပေါ့ဗျာကြားမကြတော့မသိဘူးနော်ကြားမကြတော့မသိဘူးကျွန်တော်ကလင်နာကြရွေးထားတာထွက်တာခွန်နဲ့ပတ်သက်ပြီးတော့တင်ကွက်ထွက်နေတယ်အဲဒါကြောင့်မို့ခွန်လဲကြိုက်တယ်မနေ့ကနော်ကြားမကြတော့မသိဘူးနော်အဲဒါကြောင့်ကို့ဘုံမတွေနော်ကဲခွန်နဲ့ပတ်သက်တဲ့ဩကွက်ကလေးပြောပါမယ်ကဲခွန်နဲ့ပတ်သက်တဲ့ဩကွက်ကလေးပြောမယ်နော်မတူပြောနေကြလိုက်တကွက်မှမတူကျွန်တော်ပေးမယ်ခွန်နဲ့ပတ်သက်တဲ့အကွက်နဲ့တကွက်တလေတော့တူတယ်ကဲခွန်နဲ့ပတ်သက်တဲ့ဩကွက်ကလေးကျွန်တော်ပြောပါမယ်တေချာလေးလိုက်မှတ်ထားပြီပါခွန်4ခွန်5ခွန်9ပါနော်ဒါတော့ကလင်နာရတာပါနော်ကလင်နာတက်ဆိုင်ကရတာပါခွန်နဲ့ပတ်သက်တဲ့ပြီးတော့ရတာအဲကြောင့်ခွန်များကြမလားပေါ့ဗျာကျွန်တော်ကြိုက်တာကျွန်တော်ပြောရနော်ကို့ဘုံမှာကြိုက်တာလဲကိုကြိုက်တာကိုလို့နော်ခွန်4ခွန်5ခွန်9ဆိုတော့4 9 6မာစတာကီးနဲ့လည်းညှိတယ်နော်4နဲ့9နဲ့ညှိတယ်ပေါ့နော်ခွန်4ခွန်5ခွန်9ဆိုခွန်4နဲ့ခွန်9ကညှိတယ်ပေါ့နော်ကဲကျွန်တော်ကြိုက်တင်ကွက်ကတော့ခွန်4ခွန်5ခွန်9ပါနော်ခွန်4ခွန်5ခွန်9ပါနော်ကျွန်တော်ကြိုက်တင်ကွက်ကတော့ခွန်4ခွန်5ခွန်9ပါကဲခွန်4ခွန်5ခွန်9ဖြစ်ပါတယ်နော်ခွန်4ခွန်5ခွန်9ပါနော်ခွန်4ခွန်5ခွန်9ပါခွန်4ခွန်5ခွန်9ပါခွန်4ခွန်5ခွန်9ပါကဲအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့ဒီအင်္ဂါနေ့ညနေ4 နာရီခွဲတော့မင်္ဂလာရှိပြီဇာတို့ပတ်တိလည်းထွက်သွားပြီเนาะဗုဒ္ဓဟူးနေ့မှာလည်း12နာရီ10မိနစ်မှာလည်းကျွန်တော်ချစ်ခင်နေသက်ပြီးအားပေးနေတဲ့9သားကြီးမှန်သမျှသည်เนาะမိမိထိုးသောတိုင်းစီမှာငွေတွေအများကြီးထုံနိုင်ကြပါစေစီးပွားရေးကျန်းမာရေးလူမှုရေးဆက်သက်ရအဆင်ပြေကြပါစေအသက်ရှူလန်းငိုဝင်ကြပါစေဘာပဲလို့အောင်မြင်မြင်နဲ့လုံးသမျှကြံသမျှတွေအဆင်ပြေချုံးမွေပြီးတော့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့တုံးတော်ပြည့်စုံကြပါစေလို့ကိုလင်းရနေပြီးတော့ဆုမွန်တောင်းပေးလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီဗီဒီယိုမြင်လိုက်တဲ့သူတိုင်းမနက်ဖြန်နေကင်းတနာရီထိုးလွှင့်မဲ့လိုက်မှာအောင်ပွဲခံမယ်ဟုတ်ပြီလားဒီဗီဒီယိုမြင်လိုက်တဲ့သူတိုင်းမနက်ဖြန်နေကင်းတနာရီထိုးလွှင့်မဲ့လိုက်မှာအောင်ပွဲခံမယ်ခင်ဗျာနော်ဟုတ်ပြီလားဒီဗီဒီယိုမြင်လိုက်တဲ့သူတိုင်းမနက်ဖြန်နေကင်းတနာရီထိုးလွှင့်မဲ့လိုက်မှာအောင်ပွဲခံမယ်ဟုတ်ပြီလားနော်ဒီဗီဒီယိုမြင်လိုက်တဲ့သူတိုင်းမနက်ဖြန်နေကင်းတနာရီထိုးလွှင့်မဲ့လိုက်မှာအောင်ပွဲခံရင်းနဲ့ညနေပိုင်းတဲ့ပွဲသိမ်းကြိုးစားမယ်နော်ဒီဗီဒီယိုမြင်လိုက်တဲ့သူတိုင်းမနက်ဖြန်နေကင်းတနာရီထိုးလွှင့်မဲ့လိုက်ကိုလည်းလာရောက်ပြီးတော့အားပေးဖို့အားလုံးဖိတ်ခေါ်ပါတယ်ညနေပိုင်းလေးတွေကနန်းလာယူပါစူးစမ်းပေးထားပါမယ်အားလုံးကျေးဇူးတင်ပါတယ်အားလုံးပဲကကြီးသုံးပါးမှလည်းကင်းဝေးပါသေးဗျာနော်ရာသူဘေးဝဲအနေနဲ့မှလည်းကင်းရှင်းကြပါသေးကျွန်တော်ချစ်ခင်နေတတ်ပြီးအားပေးနေတယ်နော်ခုနှစ်သားမိအားလုံးကျေးဇူးတင်ပါတယ်အားလုံးပဲခွန်းနိုင်ပါမင်္ဂလာရှိတဲ့မနက်ဖြန်ဗုဒ္ဓဟူးနေ့7 နာရီ10မိနစ်မှာငွေထုတ်ပြီးတော့ကျွန်တော်ရဲ့ဘောစီမိတ်ဆွေတွေဘောစီခုနှစ်သားသမီးတွေအားလုံးပဲတနာရီထိုးလွှင့်မဲ့လိုက်မှာအောင်ပွဲခံမယ်ပြန်ဆုံးမယ်ဟုတ်ပြီလားအားလုံးကျေးဇူးတင်ပါတယ်အားလုံးပဲတက်တာပါအားလုံးပဲတက်တာပါခွန်းနိုင်ပါအားလုံးပဲတက်တာပါ